AK Entertainment အားလုံးပဲမင်္ဂလာပါရှင်ညီမတို့ချင်းလူငယ်ဥပညာရှင်များအားလုံးအတူတကွပူပေါင်းပါဝင်တည်ဆောက်ထားတဲ့ဒီချင်း United Album လေးရဆိုလို့ရှိရင်ဒီနှစ်2021 February 20ရက်နေ့ချင်းမျိုးသားနေ့မှာထွက်ရှိရမှာဖြစ်ပါတယ်ရှင်ဒီ album ကို Where You Are Be နားဆင်ချင်တဲ့ဆိုရင်တော့အင်ဂျွန်ရဲ့ Spotify ရဲ့ Juice Music application နဲ့ကျွန်တော်တို့ Amazon Music application တို့နဲ့ကျွန်တော်တို့ Where You Are Be နားဆင်နိုင်ပါခင်ဗျာ music video ကိုကြည့်ရှုအားပေး channel ဆိုလို့ရှင်တော့ JK Entertainment YouTube channel မှာအားပေးကြည့်ရှုလို့ရပါတယ်ရှင်ဒီ album ကိုကျွန်တော်တို့ပလဝစပေးရှောင်းလေးအတွက်ရည်ရွယ်ပြီးတော့ထုတ်လုပ်ထားတာဖြစ်ပါတယ်ဟုတ်ဒီလိုကူညီနိုင်ဖို့အတွက်ကျွန်တော်တို့ချင်းလူငယ်အမှုပညာရှင်တွေစူးစမ်းထုတ်လုပ်ထားဖြစ်တဲ့အတွက်အားပေးချက်ဖို့အတွက်လည်းကျွန်တော်မိတိုင်ခံပါတယ်JK Entertainment